ကျွန်တော်တို့တွေဟာနေ့စဉ်တိုးတက်နေတဲ့ခေတ်ကြီးကိုအမိလိုက်ရင်းနဲ့တဘာဝကြီးကိုမိရော့လာတယ်တဘာဝကိုချစ်ချင်အောင်ဆောင်တက်လာကြတယ်တဘာဝနဲ့ကိုတသားလေးရှိပါတယ်လို့ကိုဖြည့်တွေးတက်လာတယ်ဒါပေမဲ့လည်းတဘာဝကိုဒုက္ခပေးနေတဲ့သူတွေတည်းကတူးအနေနဲ့တော့ဖြစ်နေတော့မှာပဲများဒုက္ခပေးတာနဲ့နည်းနည်းဒုက္ခပေးတာပဲကွာသွားတာပေါ့တဘာဝကြီးအမြဲစိမ့်လန်းနေဖို့ကျွန်တော်တို့ဘာလို့ရင်ကောင်းမလဲလို့တွေးဘူးပြီလားအားလုံးပဲမင်္ဂလာပါကျွန်တော်တီဟာရဲ့ The Traveling Lion မြန်မာ podcast ကနေပြန်ပြီးကြိုဆိုပါရစေဒီနေ့တော့ကျွန်တော်တို့ရဲ့အနီးဆုံးကချစ်စရာအကောင်းဆုံးနဲ့အနိုင်ကျင့်အခံရဆုံးမိတ်ဆွေအကြောင်းကိုပြောကြရအောင်ပါအရင်ကနေမတွေးပါနဲ့တဘာဝပတ်ဝန်းကျင်ဆိုတဲ့မိတ်ဆွေအကြောင်းကိုပြောတာပါမနေ့ပြန်ဆိုလို့ရှိရင် World Environment Day တခါပြန်လာပြန်ပြီလေနေ့စဉ်နှစ်တိုင်းဇွန်လ9ရက်နေ့ကို World Environment Day WED အဖြစ်သတ်မှတ်ပြီးတော့တဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းတဲ့အခမ်းအနားတွေကဘာတဝမ်းဆင်နွှဲကြပါတယ်မြန်မာလူပြောတာတော့ကဘာပတ်ဝန်းကျင်လေးပေါ့နော်ဒီလိုသတ်မှတ်ခဲ့တာ1984ခုနှစ်ကတည်းကဆိုတော့အခုဆိုရင်48နှစ်တောင်ရှိသွားပါပြီဗျာလှုပ်ရှားမှုကိုလူတွေစိတ်ဝင်စားဖို့အတွက်ဆောင်းပုံလေးတွေလည်းသူတို့အမြဲတမ်းသတ်မှတ်ပေးတဲ့နှစ်တိုင်းလို့ဒီနေ့အတွက်ဆိုလို့ရှိရင် Reimagine Recreate Restore ဆိုတဲ့ဆောင်းပုံလေးနဲ့ပါကြည့်ရတာတော့ဟိုတုန်းကလိုစိမ့်လန်းတဲ့သဘာဝပတ်ဝန်းကျင်အခြေအနေကိုပြန်တွေးဆပြန်ဖန်တီးပြန်အသက်သွင်းခြင်းတဲ့သဘောဖြစ်မယ်လို့ယူဆမိပါတယ်တဘာဝပတ်ဝန်းကျင်လို့ဆိုတာနဲ့တစ်ပင်တွေကိုဥဆုံးသတိရကြတယ်တစ်ပင်စိုက်မယ်လေဒါဆိုရင်ဂျီနဲ့တော့ဆိုပြီးပေါ့လေးတွေးလိုက်အောင်နဲ့တော့ဒီကိစ္စပြီးမသွားပါဘူးတကယ်တော့တဘာဝဝန်းကျင်ဆိုတာမှာတစ်ပင်အပြင်အခြားသောအကြောင်းအရာတွေအများကြီးဆက်ပါဝင်နေပါသေးတယ်တစ်ပင်ပြုံးတီးမှုအပြင်ကာဗွန်ထုတ်လွှတ်မှုများလို့ဖန်လုံအိမ်ဓာတ်ငွေ့ကိစ္စအမိုက်ပလတ်စတစ်ကျွအိတ်နဲ့ကိုမတင်မှတ်ထားပေမဲ့ပလတ်စတစ်ပါနေတဲ့ကြေပြက်ခဲတဲ့တခါသုံးပစ္စည်းတွေနောက်အလှကုန်ပြီးတော့ဆေးဝါးအများကြီးပဲပြောစရာကြံနေပါသေးတယ်ဟုတ်ပါတယ်အခြေခံကြဆုံးကတော့တစ်ပင်တွေပါပင်တွေဟာကျွန်တော်တို့လူသားမျိုးနွယ်တစ်ခုလုံးရဲ့ထင်မှတ်မထားတဲ့မိတ်ဆွေစစ်ပါကျွန်တော်တို့ရှူနေတဲ့အောက်ဆီဂျင်အစအပင်တွေကနေရနေတာပါဒီကဘာမြေရဲ့အောက်ဆီဂျင်အားလုံးရဲ့80%ကိုပင်လယ် algae ရေညှိပင်တွေစီကရနေတာလို့ဆီယာမဂျူရဲ့အစိမ်းရောင်အမွေနှစ်စာအုပ်မှာမှတ်သားခဲ့ရပူပါတယ်နေ့စဉ်ကျွန်တော်တို့ရှူသွင်းနေတဲ့အောက်ဆီဂျင်ဆိုတာကအပင်တွေ photosynthesis ချက်ပြုတ်ရနေပြီးတော့ထွက်လာခဲ့တာဖြစ်ပြီးတော့ကျွန်တော်တို့စီကပြန်ထွက်လာတဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုလည်းသူတို့ကပြန်သုံးချကြရင်းနဲ့အပြန်အလှန်မိတွယ်နေကြတယ်လို့ဆိုရပါမယ်ဒါကြောင့်တစ်ဖက်ကအင်အားချိနေသွားရင်အတူတူချိနေသွားတာမျိုးဖြစ်နိုင်မလားလို့တွေးမိသွားတယ်ကမ္ဘာပေါ်မှာတစ်ပင်တစ်တောတွေဟာလူပျောကပေါင်းများစွာကြောင့်နှစ်စဉ်ပြုံးတီးမှုတော့ကြုံနေရတော့မှာပဲလောဘစိတ်နဲ့အသိပညာနှဲပါမှုကတော့ပျောကတွေထဲမှာအဆိုးဆုံးလို့ဆိုရမှာပါတစ်ပင်တစ်တောပြုံးတီးမှုနဲ့အတူအနီးကပ်ဆုံးလိုက်ပါလာတဲ့သူကရာသီဥတုဖောက်ပြန်မှုနဲ့ရေကြီးရေရှမ်းမှုတွေပါပဲဒါကြောင့်အခြေခံအကျဆုံးတစ်ပင်တွေကိုတော့ကျွန်တော်တို့လူသားတိုင်းမဖြစ်မနေတန်ဖိုးထားကြရမှာပါဆီယာမဂျူရဲ့စာလေးကိုသဘောကျလို့ဖတ်ပြချင်ပါတယ်။ဖွံ့ဖြိုးတိုးတက်တဲ့တိုင်းပြည်တွေရဲ့တိုင်းသူပြည်သားတွေဟာလူသားတွေတစ်ပင်အပေါ်မှာဘလောက်တောင်မိခိုနေရတယ်လို့သိမြင်မိတဲ့အခါအလွန်အံ့ဩသွားကြရတယ်။ဒီထက်ပိုပြီးအံ့ဩစရာကောင်းတာကကမ္ဘာပေါ်ကဒေသတော်တော်များများမှာယဉ်ကျေးမှုတစ်ခုလုံးလိုဟာအပင်တွေပေါ်မိခိုနေကြရတယ်။သူတို့ရဲ့နေ့စဉ်လိုအပ်ချက်တွေဟာတစ်ပင်တွေနဲ့ပတ်သက်တဲ့ကျွမ်းကျင်မှုတွေပေါ်မှာမူတည်နေတယ်ဆိုတဲ့အဖြစ်ပါပဲ။တန်ပေါင်းများစွာသောလူသားတွေဟာအဲ့ဒီနည်းနဲ့အသက်ရှင်နေကြတယ်။ရွှွနွန်တောတွေမှာနေတဲ့အာရပ်တွေကနေအမေဇုန်တစ်တောတွေကအိန္ဒိယတွေအထိကာလာဟရီသဲကနာတွေကအမဲလိုက်တိုင်းရင်းသားတွေကစဩစတြေးလျန်အဘော်ရီဂျင်တိုင်းရင်းသားတွေအထိပေါ့။ယဉ်ကျေးမှုခြားနားချက်တွေကလူတွေရဲ့ဘဝနေထိုင်ပုံဟန်ပန်ကိုလူတွေရဲ့အသိပညာကိုပြဋ္ဌာန်းပါတယ်။မြန်မာပြည်ရဲ့တချို့ဒေသတွေမှာလူတွေဟာအပင်တွေနဲ့တရဲပတ်သက်အသက်ရှင်နေကြတော့မှာပဲ။ဒါကြောင့်အဲ့ဒီဒေသမျိုးကလူတွေဟာတဘာဝနဲ့တစ်ပင်တွေကိုကျေးဇူးတင်တတ်ကြတယ်။အိမ်အမိုးအိမ်အကားအိမ်တိုင်းဖျားစားတော့ဆရာဥခွက်မျိုးစုံတောင်ပေါ်ဒေသတွေမှာဝါးခွက်နဲ့အရက်တောက်တယ်ဝါးခွက်နဲ့ရင်းနှီးချမ်းတောက်ကြတယ်ဝါးခွက်နဲ့ပန်းအိုးလုပ်တယ်အပင်တပင်တွေကနေအသုံးဝင်တဲ့အရာတွေများလွန်းလို့ထန်းတပင်လုံးအသုံးပြုနည်းဆိုတဲ့စာဆိုတောင်ရှိပါသေးတယ်အပင်ရဲ့အရွက်ကနေအမြင့်အထိဘာမှအလကားဖြစ်မသွားဘူးအားလုံးဟာလူသားအတွက်
အရေးတကြီးလိုအပ်တဲ့အရာတွေကြီးပါပဲဒါကိုဖွံ့ဖြိုးတိုးတက်ပြီးတဲ့ဒေသတွေမြို့တော်တွေကနေတဲ့သူတွေကသတိထားမိခြင်းမှထားမိပါလိမ့်မယ်ဒီသဘာဝတည်ရန်ဇာတတွေဟာနှစ်တူတူအတွင်းဖြစ်ထွန်းလာခဲ့တာမဟုတ်ပါဘူးရှေးဟောင်းတစ်ပင်တွေကနေဖြစ်ပေါ်တဲ့အင်ဂျင်ကြောက်လိုတည်ရန်ဇာတမျိုးမဆူထားနဲ့အနှစ်100-200တက်တန်းရှိတဲ့တစ်ပင်ကြီးတစ်ပင်တောင်ဖြစ်ထွန်းဖို့ဘယ်လောက်ခက်လိုက်ပါသလဲဒါကိုလူသားတွေအနေနဲ့တက်နိုင်သမျှမပြတ်စီးအောင်ထိမ့်သိမ်းကာကွယ်ပြီးအသုံးပြုဖို့လိုပါတယ်တစ်တော်တဲ့ပစ္စည်းတွေကိုဒီထက်ပိုပြီးရေရှည်တည်တတ်အောင်သုံးစွဲတတ်ရပါလိမ့်မယ်အခုခေတ်မျိုးဆက်လူသားတွေအနေနဲ့မိမိတို့လက်ခံထားတဲ့သဘာဝတည်ရန်ဇာတတွေကိုအစိမ်းရောင်အမွေနှင့်ဖြစ်နောက်မျိုးဆက်ကိုလွှဲပြောင်းပေးတဲ့အခါမိမိတို့ရထားတဲ့လောက်ထက်ပိုမပြတ်စီးမပြုံးတိအောင်ကာကွယ်ပြီးပေးရနိုင်ဖို့အရေးကြီးပါတယ်တကယ်တော့တစ်ပင်တွေဟာလူသားတွေကိုအသက်ရှင်နေအောင်ကယ်တင်ထားသူတွေပါလူသားတွေအနေနဲ့ဒီကဘာမြေကြီးပေါ်မှာတစ်ပင်တွေနဲ့တူညီညွတ်မျှတစွာမိတွင်နေထိုင်သွားကြမယ့်အချိန်ကိုရောက်နေပါပြီကျွန်တော်ကတော့ခီးသွားနေတဲ့သူဖြစ်တာမို့ခီးသွားနေသူတယောက်စင်ကျင်လိုက်နာမယ့်ချက်တွေကိုစူးစမ်းလှုပ်ဆောင်ပါတယ်အဓိကကိုကတဘာဝကိုဒုက္ခပေးတဲ့သူတိတိလေးပဲဖြစ်ချင်မိတာပါဒါကြောင့်လဲပလတ်စတစ်ပါတဲ့တစ်ခါသုံးပစ္စည်းတွေဆိုတော့တချို့ထမင်းဘူးတွေဆိုလို့ရှင်လဲဒီစက်ကူဘူးလို့သာပြောတာပလတ်စတစ်ပပလေးပါနေတာသတိပြုမိတဲ့သူနည်းတယ်ဖောက်ဘူးတော့မစိုးဘူးဆိုတော့လဲပဲစိုးတာပါပဲပေါ့ဗျာပြီးတော့ဂျူဂျူအိတ်တွေတေချာဆုံးပြဖို့ဖောက်ဘူးတွေရှောင်ဖို့အမိုက်တွေကိုစနစ်တကျဆွန့်ပစ်ဖို့တတိကြီးကြီးထားပါတယ်အမိုက်တွေကိုခီးသွိုင်းတွေ့ကြပစ်ထားမိလို့တဘာဝဝင်းကျင်အပင်နဲ့တရိษံတွေရဲ့ပုံမှန်ကျင်လည်လှုပ်ရှားနေမှုဂေဟစနစ်ပျက်စီးသွားမှာကိုလည်းစိုးရိမ်မိလို့ပါဂေဟစနစ်ညီမျှမှုကတိတ်အရေးကြီးပါတယ်ရှေ့ကလူနဲ့တစ်ပင်အောက်ဆီဂျင်နဲ့ကာဗွန်တန်တရားလဲနေတယ်လို့မျိုးပေါ့နော်ဒါကြောင့်နဘေးမှာရှိနေတော့တန်ဖိုးထားပါဆိုတာအချစ်တစ်ခုတည်းတည်းမကပါဘူးမိတ်ဆွေစစ်မိတ်ဆွေမှန်တဘာဝဝင်းကျင်လည်းပါပါတယ်လို့ပြောရင်းနဲ့ဒီနေ့ကျွန်တော်ရဲ့ podcast show ကနေနှုတ်ဆက်လိုက်ပါတယ်ဟုတ်ကဲ့နောက်ပတ်မှာပြန်ဆုံကြပါမယ်ဗျာမင်္ဂလာရှိသောကောင်းသောနေ့လေးဖြစ်ပါစေ